ပြောအားလုံးဝင်လာပါပြောနွားရရှိတဲ့ပြန်ဝဲတွေကိုကြည့်ရတာကိုကြိုက်ချတာမသိဘူးဗျကျွန်တော်ကတော့နွားရရှိတဲ့ပြန်ဝဲတွေကိုကြည့်ရတာကိုအရင်ကြိုက်တယ်ဒါပေမဲ့တကယ်ပြင်မှာစီးရလားလို့မင်းတော့ကျွန်တော်မစီးရဘူးဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်စီးလို့ရှိရင်အခုလိုမျိုးဂျုံနဲ့ဖင်ကိုထိုးယူမှာဆိုလို့ပါနွားရည်တွေကိုပြင်မှာမစီးရပြီပဲကျွန်တော်အခုဒီနေ့ခင်းထဲမှာနွားရည်တွေကိုစီးပြသွားမှာပါဒီမဲ့ဒါကတော့ကျွန်တော်စီးပြမယ်နွားရည်ပေါ့ဟေးအဲ့တော့ဒီဘက်ကအသေးဆုံးလေးကိုရင်ဆန်းပြီးတော့စီးကြည့်လိုက်မယ်ကွာโอเคဒီကောင်စီးကြည့်လိုက်မယ်ဘယ်လိုနေမလဲမသိဟေးအေးဒီကောင်ခုံနေဟာဟေးကျဲလိုက်လားဟေးဒါတော့နွားတေးသေးလေးပဲချီတယ်ဆန်းစီးကြည့်လိုက်ဟေးလေးဝလွေ့နေပြီဟာဖြည်းဖြည်းခုံမှာမင်းရတယ်ဟာဟေးဒီတေးသေးလေးစီးရတော့မလွယ်ဘူးကွာဟာဒီကောင်ကျဲလိုက်လားဒီနွားရိုက်တွေကိုစီးဖို့ဆိုရင်နေကျဲတယ် Oh my god ဟေးလွေးမှာထွက်သွားတယ်ကွာဒီနွားကငါ့ကိုခွေလိုက်တယ်ကွာဒီလိုနွားရိုက်တွေကိုစီးဖို့ဆိုလို့ရှိရင်ခန္ဓာကိုယ်ကကျမ်းခိုင်နေမှာဖြစ်ပဲကွာအဲ့တော့ဒီမှာအလေးတော့မရတယ်ပြီးတော့သူကဒီမှာချွတ်တူရေလေးပေးထားရကွာမြန်ကလေးရမယ်50ပြည့်အောင်ကလေးရမယ်ကွာโอเคဒါဆိုတော့အဲ့နွားကိုစီးနိုင်မယ်ထင်တယ်ဆိုတော့စပြီးတော့လေးမတော့ပဲကဲလေးမအားရမြန်ပါလေကွာအစ်စီပါအဲ့နွားကိုပြန်ပြီးတော့စီးပဲကွာလာတယ်အဲ့နွားကိုနိုင်အောင်လို့ညင်ဝစ်ပြီးပြတော့လုပ်ပေးလိုက်တယ်နွားရိုင်းလေးကိုနိုင်ဖို့ကခန္ဓာကိုယ်ရပြီခန္ဓာကိုယ်ကြက်ခိုင်နေလို့ပဲโอเคရပြီโอเคစီးပဲလာဒီခါမင်းကမခွေတယ်လို့တော့မင်းတို့တခါညင်အောင်လုပ်ပြမယ်ခုံလဲကွာမကြိုက်တော့ခုံလဲဟေးသူခုံလာကိတ်တောင်ရှိငါဒီမှာပေါ်ကြီးကားထားတာဟေးခုံတော့နည်းနည်းပါဖြည့်ရဲကွာဟေးခုံလိုက်တာဒီဘက်မြင်လိုက်တော့โอเคဒီဘက်အဲ့နွားတေးသေးလေးကညင်ကြပါရဲ့โอเคအဲ့တော့အဲ့မှာဥသွားဖောက်လိုက်အောင်မယ်โอเคပက်လေးသွားခေါ်လာမယ်တက်ကဒီမှာ9မျိုးရှိရဲ့ကွာဘယ်ရလေးရှာမလဲမသိဖောက်ကြည့်လိုက်အမက်ခီမြောက်လေးရရဲ့ကွာโอเคမြောက်လေးရလောရတကောင်ပဲခေါ်နိုင်အောင်ပဲအဲ့တော့မထားမယ်ကွာဒီတကောင်လည်းပဲ train ထားလိုက်အောင်ပဲโอเคအသေးဆုံးကောင်လေးနိုင်သွားပြီဆိုတော့နေတော့သူ့တဲ့နည်းနည်းကျန်းနေကောဒီဘက်မှာဆီလီခေါင်းနဲ့အဲ့ဒီကောင်ဒီကောင်နည်းနည်းပို့ပြီးကြီးသွားရဲ့အကောင်နည်းနည်းပို့ကြီးသွားရဲ့ကွာမကြည့်ဘူးโอเคအဲ့ကောင်လည်းတက်စီးပဲတော့တယ်ဒီမှာသူတို့နိုင်ဖို့အတွက်ကသူက stress 480လို့ comment နဲ့ပေးထားရဲ့ကွာโอเค480မရတော့မှတဝက်လောက်နဲ့ငါအဲ့ကောင်သွားပြီးကျုံးကြည့်ပဲဒီပဲမထားဟုတ်တယ်ဒီမှာကွာဒီမှာဒါအလေးလုံးတွေဟုတ်တယ်အလေးလုံးရွှေလို့ရတယ်တော့တယ်ငါထားပဲရတယ်ကွာโอเคဒါလေးပဲတုံးထားလိုက်ပါဦးမယ်ဟုတ်ပြီstrength ကတော့ငါမှာ90%ရှိပါရဲ့ကွာ80%ကျော်လောက်ဆိုတော့အဲ့နွားရွတ်သွားစီးတော့မယ် yeah okay မှတ်ထားတယ်ဒီမှာ80%တော့ကျော်သွားပြီ